ဖြစ်တယ်ဖြစ်ပြီးတော့ကျတော့ဒီမှာပေါင်းနေပေါင်းပြီးတော့ဒီနားလေးမှာပေါင်းနေဒီမှာဖာတလိုက်ဇေးရှင်းဖြစ်တယ်ဖြစ်ပြီးတော့ဒီမှာကျတော့နှစ်ခုပွဲတယ်နောက်ပြီးတော့မှเอ่อဇိုက်ဂိုတ်ကနေပြီးတော့မှ
เออเซลล์นึงคู่ผิดตัวได้ดิมันเอ่อซอรี่ดีอ่ะดาอะเซมเมนนิวเคลียสนี่นึงคู่ရှိနေတာဗောနิวเคลียสဆိုပေါ်ထားပါတော့ကျွန်တော်လည်းမှပြောရင်လဲเนาะအဲ့ဒါဒီမဲ့တစ်ခုတည်းဖြစ်သွားတယ်เซลล์တစ်ခုတည်းဖြစ်သွားတယ်အပြစ်ခရိုမိုဆိုအပြစ်နဲ့ပြန်ဖြစ်သွားတယ်နောက်ဒီမဲ့နှစ်ခုခွဲတယ်လေးခုခွဲတယ်ရှစ်ခုခွဲတယ်အဲ့ဒီမှာじゃ D4 D5 8ဆိုပြီးဖြစ်သွားတယ်D6 7 8 9 လောက်မှာဆိုတော့အဲ့ဒါ အဲ့ဒီကဆယ်အာဒီမကြီးဒီနားမှာဖောက်ဝင်လားเนาะမဟုတ်ရင်သူကဒီလိုဖြစ်သွားမှာပေါ့ဗျเนาะအဲစီစဉ်လေးပဲဒါတဘောမပေါက်ဘူးရေနှုံကတော့တိတ်နဲ့ရောက်ရင်ပွားတာမဟုတ်ဒီရက်နေလာတယ်ဒီနားလောက်လေးမှာပဲစပြီးတွေးတယ်အပြင်မှတ်တွေးတာမဟုတ်ဘူးဒီနားလောက်မှာတွေးတယ်တွေးပြီးတော့မှဒေါက်ရှော့ဆင်းလာတယ်ဆင်းလာရင်ခင်ဗျာဒီရက်နေထွက်ကြပါမှာပေါ့เนาะအဲ့ဒါအကောင်းထဲမှာမရှိပဲねသူကဒ
ညာလေးဖြစ်တာပေါ့ဗျာเนาะဒီမဲ့ကျတော့ဒီမဲ့ကြည့်လိုက်เนาะဒါနောက်တစ်ခုပုံနဲ့เนาะဒီမဲ့ဒီကနေပြီးတော့ပွင့်ပြီးတော့ဒီထဲကိုဝင်သွားတယ်เนาะဟုတ်ပြီเนาะအဲ D0 fertilization ဒီမဲ့ဖြစ်တယ်เนาะ fertilization ဖြစ်ပြီးကျတော့ fertilize egg က zygote เนาะအဲ့ဒါနေပြီးတော့မှနှစ်ခုဒီဒီဒီနှစ်ခုကအဖေဘက်ကရဲ့အမေဘက်ကခရိုမိုဆုံးတွေပေါင်းသွားတယ်เนาะနောက်ကြတော့ဒါကွဲတယ်နှစ်ခုကွဲတယ်လေးခု6ခုအဲ့လိုလိုခွဲသွားပြီးတော့မှ defect ကြတော့အလေမဆဲမဖြစ်တဲ့အရင်နဲ့เนาะအဲ့လိုဖြစ်လာပြီးတော့သူကဒီညမှာဖောက်ဝင်တယ်เนาะဟုတ်ပြီเนาะအဲ့ဒါလေးကဘာမှတော့မဟုတ်ပါဘူးအဲ့ကြောင့်မလို့မားတတ်တယ်ဆိုတာလေးပါเนาะအဲ့တော့အဲ့ဒါထားလိုက်တော့အဲ့ဒါလေးကပြီးတော့နောက်တစ်ခုကဘာလဲဆိုတော့အက်တိုမစ်ပရင်စီခုနပြောရင်းနေပေါ့ဗျာအဲ့လိုလာတာဆိုတော့เนาะခုနလိုလိုလာပြီးတော့ဒီလိုပေါင်းတာမဟုတ်ဘဲနဲ့เนาะသိအိမ်နဲ့မသိတရားမဟုတ်ဘဲနဲ့เนาะအဲ့ဒါတော့ဘယ်နာနေမှာတဲ့เนาะဒီတဲ့နေရာကြီးကလွဲပြီးတော့မှเนาะဒီထဲမှာဒီထဲမှာနေကြည်ထွားလာတယ်ဆိုရင်ဒါအက်တိုပစ်ပေါ့တဲ့ဒီထဲမှာဒီထဲမှာဖြစ်ရမှာဒီကြည့်လိုက်တော့ဒီထဲကြီးပေါ့ဗျာနော်အဲ့လိုမမှုဘဲနဲ့ဒီအပြင်မှာရှိရရှိမယ်ဟုတ်အပြင်ကိုထွက်ပြီးတော့မှအပြင်မှာတော့ ovary ထဲမှာဖြစ်ရင်ဖြစ်မယ်နော်ဒီ fallopian tube ထဲမှာဖြစ်တာတော့အများဆုံးပေါ့နော်နောက်ကြောဒီအပြင်မှာ abdomen ထဲမှာနော်နောက်ကြောဒီအတွင်းထဲမှာလာဖြစ်တယ် surface ထဲမှာလာဖြစ်တယ်နော်အဲဒီအပေါ်ဘက်မှာเนาะအကုန်ပေါ့အဲ့ဒါတွေကအပြင်မှာလာဖြစ်အပြင်မှာသရေတည်တာဆိုတာเนาะအဲ့ဒါတွေကခရိုင်နာမှားတတ်ပါတယ်เนาะလွတ်တယ် appendix မှတ်တင်တယ်เนาะပြီးတော့မှဒါကြီးကွဲတာဒါသွေးတွေယိုပြီးရွှေရွှေเนาะဖြစ်တယ်ဖိတ်ဖြစ်တယ်ဆိုရင်ဒါဟိုအရင်ကတော့ကိုဝင်ရှိတယ်ဆိုတော့မှရွှေ့ရှင်နေတယ်အဲ့လိုပြတ်နေကြပါဗျာအဲအားကိုဝင်ရှိနေပြီဆိုဒီတိုင်းဘာမှလည်းမဆမ်းမနဲ့ဟုတ်လားเนาะအခုကတော့အခုခက်ကတော့စားအလွယ်သွားပြီဟုတ်လားเนาะအဲ့တော့အတူပဲပြန်စီ easy ultrasound လေးပါလေးလိုက်တယ်ဆိုရင်ရသွားပြီเนาะအဲ့တော့ tube pregnancy ကများတယ်အဲ့ဒါတစ်ဖက်ဖြတ်လိုက်ရတယ်เนาะဟုတ်ပြီเนาะဒါအပြင်မှာရောက်နေတာနောက်ကြီးပြီးဒါဒီနဲ့တိရပါပြီဒါဒီသိမပြောတော့ပါဘူးညာကျွန်တော်လည်းကြုံမှုပါတယ်အဲ့လိုမျိုးနဲ့เนาะ faint ဖြစ်တယ်ပြီးတော့တွေးရတအားတွေးရကြနေတယ်တအားနာတယ်ဆိုတော့အဲ့လိုမျိုးဟာဒီဆေးရုံတန်းပို့ရတာပဲเนาะအဲဆေးဦးမှာလည်းတွေ့ပါတယ်အပြင်မှာလည်းတွေ့ပါတယ်ဒါပေမဲ့အကာဒီယာ appendix ဆိုပြီးတော့မှ appendix ဆိုရင်ကျွန်တော်တို့ဗမာပြည်တုန်းကတော့ surgery မှာ OG ကိုခေါ်ထားညာနော်အဲကိုယ်ရရှိမရှိနဲ့နော်ကိုယ်ဝင်တဲ့ပတ်သက်တာ ovarian cyst လို့ ovarian cyst twisted ovarian cyst တို့ ovarian cyst ကဘတ်စ်ဖြစ်သွားတာမျိုးလို့ဘာလို့ညာလို့ပေါ့မျိုးစုံပေါ့ဗျာအဲ့တို့ပြီးတော့တော့ကြောက်တယ်ခေါ်တာအခုကတော့ ultrasound လို့တော့တိတ်တော့ပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်ကြုံမှုပါတယ်နော်ကျွန်တော် professor တယောက်တခြား professor တယောက်ပို့တာအဲ့လိုမျိုးတွေပေါ့လေအင်းအင်းမဲရောက်နေတယ်မဟုတ်ရင် surgery မဲရောက်နေတယ်ဆိုတော့ကျွန်တော်တို့ surgery မဲလုပ်တယ်အင်းအင်းမဲလုပ်လို့ကျတော့လမ်းပို့တာငါ appendix ခွဲမလို့အဲ့ဒါကြီးလှုပ်ထပြင်ဆင်ထားသမှဆိုပြောကြကျွန်တော်ကအဲ့ဒါကို VIP တွေကနော် professor တယောက်ရဲ့ညမဆိုတဲ့ခါဖြစ်ဘူးတယ်ဟိုတကယ်ကို VIP တွေက
တော်ဝင်အမျိုးတွေကတော်ဝင်တော့ဟုတ်ထေဆုံးတော်ဝင်တော့မဟုတ်ပါဘူးလေအဲ့လိုပေါ့တော်ဝင်မျိုးတွေဆိုတော့အဲ့ဒါကိုအဲ့ဒါအင်အောင်မရှိတဲ့ဟာကိုကျွန်တော်ကဟိုဟာကိုစီးဆစ်လိုက်တယ်ဆိုတော့ကျွန်တော်အားနတ်စရာစိတ်တူတာစော်ကားတယ်ဟာငါတော်ဝင်မယ်ငါတော်ဝင်ငါမရှိဘူးဆိုတော့တည်ပြအောင်ဘယ်လိုတည်ပြရမှာလဲရှိပြီးတော့မှ positive ဖြစ်နေတာဗျာဘယ်လိုပြောနိုင်မှာလဲဗျာဟုတ်လားနော်အဲ့လိုမျိုးတွေပေါ့နော်အဲ့ဆိုတော့နော်ဘီနော်အဲ့လိုမျိုးလဲဆိုတော့ပရိုဖက်ဆာကျွန်တော်ပရိုဖက်ဆာမင်းငါ neck you save my neck ငါကောင်းမပြအောင်မင်းကယ်လိုက်တာပေါ့လေအဲ့လိုလားပြောတယ်ဟိုနတ်စရာတအားတော့ကံပြီးတော့ပြောတာအဲ့လိုမျိုးဖြစ်လာတဲ့တခါလဲကျုံပါလေဟိုကိုဒေါက်တာဆောအောင်ကျွန်တော်အိမ်လမ်းဆက်လေသူကဂျူဒီကြတယ်ဆင်းဆရာတဲ့ကျွန်တော်အဲ့ဒါကိုစစ်မယ်လို့ပြောလိုက်တော့တယ်ဆရာပြောထားဘူးတယ်နဲ့ဆိုကျွန်တော်အဲ့ဒါညာဘက်လည်းဖြစ်တယ်ကျွန်တော်စစ်မယ်ဆိုတော့နတ်စရာဝိုင်းကန်ကွန်းပို့တာပို့ next gang ကိုလို့ဘာမှမဖြစ်ဘူးပြီးတော့မှတခုဖြစ်ပြီဆိုတော့မှ next gang ကိုလို့ကျွန်တော်မပို့ပါဘူးဖြစ်နေမှာကိုယ့်အကူပို့လိုက်လက်ကူပို့လို့ရတာကိုယ့်အကူဆက်လို့မရဘူးလေ UH မှာတော့เนาะအဲ့ကြာလက်ကူပို့လိုက်ဆိုပို့လိုက်တော့ positive ဖြစ်တယ်အဲ့ဒါသူလည်းတူတူပဲเนาะဟုတ်ပြီเนาะအဲ့ဒါလေးတွေကเนาะကျွန်တော် performance ဆက်ကြောက်ဘူးတာငငယ်လေးရှိပါသေးတယ်ကျွန်တော်အတန်းငယ်လေးရှိပါသေးတယ်ကြာဘူးတာဘာမှကြီးမပထမဆုံးအဲ့ဒီမှာကြာဘူးတာကျွန်တော်တိတက်ခစားလေးပဲရှိသေးတယ်ဘယ်တန်းလဲတော့မှတ်မိတော့ပါဘူးငငယ်လေးကခဲလို့ပြန်ကြည့်တော့တွေ့မှာပါ60ပါဝင်းကျင်လောက်နဲ့တူတယ်ဗျကျွန်တော်တော့မှကတော့မှရှိသေးတာဘာလားမသိဘူးမေရီမြင့်ဆိုတာရုပ်ရှင်မင်းမီနာမည်တအားတက်နေတဲ့အချိန်ဒီအက်တိုပစ်ဘရိန်နဲ့ဆုံးသွားတာအားတကယ့်ကိုစီကားတာပဲဓာတ်ပုံသတင်းစာထဲမှာဓာတ်ပုံနေတော့ပါတာအများကြီးပဲအဲ့လိုမျိုးတော့ပေါ့လေဒါမှားလိုက်တယ်ဆိုရင်ပြဿနာရှိတယ်ဆိုတော့အဲ့ဒါဒီဒါပြောရင်းနဲ့မှဟိုဟာဒီပေါ့ဗျာဒီမန်တော့ဗျာမလေးရှားရောက်တော့မိဘတွေတော့တိတ်တော့မစိုးရိမ်ပါနဲ့ဗျာဒါပေမဲ့မထူးဘောဗျာအဝေးလွတ်လိုက်ပြီဆိုမှတမီးတွေကိုယ့်အကူနေကြတယ်ကိုယ့်အကူအပြင်းမဲ့အခန်းကားနေကြတယ်လွတ်လပ်နေဗောဗျာအမြဲအဆောင်မနေလဲလူပဲထွက်လို့ရနေတော့ဗျာနော်ကြောင်းဆောင်လို့များအတိအကျမို့ကြောင်းဆောင်တော့မှရတာမဟုတ်ဘူးဟုတ်လားအဲ့ကြတော့အပြင်ထွက်ကြနေကြနဲ့အဲ့ဒါအင်တာနက်ကလည်းတအားဟောဖြစ် Facebook တွေကတအားနဲ့ကြိုက်ကြအာတော်ဗီဒီယိုပြောင်းရတာတွေရောအများကြီးပဲဗျာအဲ့လိုမျိုးတွေကလူမျိုးစုံဘာသာစုံမှာအဲ့လိုတွေဖြစ်နေကြတာဒီမလေးရှားမှာတော့အလျားနိုင်ငံမှာဖြစ်လို့တော့ကိုဖြစ်နေကြပြီအတွဲတွေကဖြစ်ကြသူဖြစ်လိုက်ပြီးရီးစားဖြစ်ရင်ကိုအတူနေကြနဲ့ကျွန်တော်ပြောကြဒီမှာဟာပြောကြဘာမှပြရတယ်အဲ့ဘာမှပြလိုက်တယ်လို့ပဲဒီတဲ့ဟာအဲ့လိုကိုဖြစ်နေကြတဲ့အခက်ဖြစ်တာအဲ့ကြတော့သူကစေးတော့လိုက်မယ်ဆိုတော့တခါအဲ့တော့အဲ့ဒီဟိုပေါ့အဒရီတားစီတွေပေါ့ဗျာဒီမှာတော့မလေးရှားမှာလည်းရောင်းတာဗမာဆိုင်တွေကရောင်းတဲ့ဟာဒီနဲ့ပဲတွန်းလာတဲ့ဟာဒီနဲ့ပေါ့ဈေးကတအားပေါ်တာဟုတ်ဗျာဒီကဟာဒီနဲ့ဆိုရင်ဈေးကရှားတာဟုတ်အဲ့ဒါစိတ်ရှားလို့လည်းကျွန်တော်မမြင်ဘူးဟောသူတို့ပြောတိုင်းနဲ့ကျွန်တော်ကြားဘူးနဲ့စိတ်ရှားလို့လက်မှတ်ထောင်လို့ဘာတို့ညာတို့ okay တို့ပေါ့အဲ့လိုမျိုးတွေပေါ့အမျိုးစုံပေါ့လေအဲ့ဒါကြီးတောက်တယ်ကျတော့စတော့ရင်3ရက်မြောက်နေ့ရနေစပထမဆုံးတစ်ခေါက်ကတော့စ3ရက်မြောက်နေ့လေးဆေးထိုးရင်လည်း3ရက်မြောက်နေ့ရအဲ့ဒါဆိုခန့်နာဗျာဗမာပြည်ဟောမှာမလုပ်တာဘူးဒီရောက်တော့မှယောက်ျားနဲ့ယောက်ျားနောက်လိုက်လာတာတို့ရီးစားနောက်လိုက်လာတာတို့ဒီရောက်တော့တွေ့လဲတွေ့ပြီးပြီဆိုတော့နောက်တရက်နှစ်နေတော့မှဆေးလာထိုးခြင်းလို့ဆိုဟာဒုက္ခပဲအဲဘယ်တော့မှပြီးရလာလဲဘာလဲဟိုကမထိုးခဲ့ဘူးလားဟိုကထိုးလို့ဘယ်လိုဖြစ်မှလဲမိဘတွေရှိနေတာဟာဒုက္ခပဲအဲ့ဒါနဲ့တော့မသိဘူးဆိုတာမြင်နေပေါ့ဗျာပထမလာအဲ့ထိုးလို့တော့ရတာပေါ့ဗျာပထမလာတော့စိတ်မချတော့ဘူးဆိုမှဒါပဲပြောရတော့ပေါ့နော်ထိုးရင်တော့ထိုးတောက်ဆေးတောက်တာဆိုရင်တော့မထိုးဘူးဇလက်တောက်ဆေးတောက်ပြီးတော့မမှန်မတော့ဘွေးနဲ့ကြော်သွားဘာသွားညာသွားနဲ့အာပြက်တာတွေကအဲ့ကြတော့မိရက်တွေကမမှန်အဲ့လိုမျိုးတွေရောက်လာတာဟာဒီအများဆုံးပဲနော်ဟုတ်ပြီနော်နောက်ကြတော့မျိုးသားဂျိုဟုမလုံနေလို့ပြီးနာမလုံနေလို့တခါလီမှပြန်လာတာလို့အဝေးခီးသွားနေလို့ဆိုရက်ထားတယ်တောက်နေကြဟာကိုရက်ထားတယ်ရက်ထားပြီးပြန်လာတော့မှပြန်တောက်တယ်အဲ့လိုမျိုးတွေမရဘူးရနော်ဒါတော့ဘာဒီမရှိရတယ်ပေါ့လေဟိုမရှိတဲ့လူတွေအကျိုးတော့ရှိမှာပါဒါတွေနဲ့ဒါတွေနဲ့ပညာပေးတာတွေကသိနေတော့ကျွန်တော်လည်း specialist လည်းမဟုတ်ဘူးတပည့်ပဲပဲပြီးတယ် MRC OG part 1ကအင်္ဂလန်ဟာကိုပတ်ဝန်းကိုစင်ကာပူမှာသွားဖြေတာအောင်ထားတယ်ဒါ basic ဒီပေါ့ဗျာနောက်ကြတော့ညမလေးရှားမှာကြလဲ training ကမရဘူးမာပြည်လဲ training ပြီးဝင်းကြီးကတော့ကိုရီးယားလုတ်ပြရတော့မာပြည်လူတွေကကန့်တယ်ဗျာနော်အောက်ကအဲတုန်းကတော့နောက်မှကျွန်တော်ကြားပါတယ်ဥက္ကူလေးကအနေဒီမီကထွက်သွားတယ်ဥက္ကူလေး DG ဖြစ်တော့သူကကန့်တော့ကြတော့အောက်က OG ကလည်းအူကြီးလေးဆိုလဲကျွန်တော်ဒီဗမာပြည်ကကူညီပေးခုတော့ရအဲ့ဒီအမျိုးသမီးသူရောက်ခါစားမလို့ဒါဆိုရင်
อ๋อตรุฤดีปัตนาเนี่ยสู่ทาบาแล้วจ้ะไม่เยอะတော့ပါဘူးเนาะအဲ့ဒါနဲ့ဆိုရင်ကျွန်တော်ပဲတိုင်ခံဖြေးနေတာဒါစာဘယ်လောက်ကြိုးစားတယ်ဘာညာဆိုဒီ discussion မှာ gynae discussion မှာဆိုကျွန်တော်ပဲဖြေးနေသူမေးသမျှမေးခွန်းကိုအဲ့ discussion တနင်္လာနေ့တပတ်တစ်ခါနဲ့တူပါအဲ့ဒါဆိုရင်နောက်ကျတော့လည်းသူပဲအလုပ်ရအောင်နဲ့လည်းမဟုတ် GP ထိုင်ရအောင်လို့ရန်ကုန်မှာလူမျိုးခါဒီမဲ့ဒေါက်တာမောင်လို့ရှိပေါ့ဗျာနေ့မြတ်တာစီကမ်းမယ်ကျွန်တော်ပဲသွားခေါ်လာပြီးတော့ထည့်ပေးထားတယ်အဲ့ဒါဆိုရင်မောင်မောင်လည်းအဲ့တော့ကဘယ်နည်းဟိုဖြစ်တော့ချင်းအဲ့လိုဖြစ်ချင်လဲဆိုရင်သူတို့ရိုင်းဆိုလာမှာမဟုတ်ဘူးအလကားဆို6လထားပြီးတော့မှဆက်နေမယ်ဆိုမှပတ်စံယူမယ်လို့ပြောစေခမရရောင်းရမယ်နတ်စေဘာညာနဲ့ဟွာညာနဲ့အဲ့လိုမျိုးနဲ့အခန်းထဲပေးတာနဲ့ဆိုလို့ဆိုတဖြည်းသူရဲ့ develop ဖြစ်လာအောင်လို့ဆိုမှဆာဂျင်ပြောတယ် OG ပြောတယ် physician ပြောတယ်အဲ့လိုမျိုးနဲ့ like ပြောပေးတာตุ๊เอลุเอลุนี่ไลท์ลงไปซะတော့มาครับเจ้าตุ๊ก็ပြောတာဆိုပြန်စကားပြန်ဟုတ်လားလဲကန်ထွက်သွားတာဟုတ်ဆိုမှာကန်ထွက်တာကန်ထွက်တော့ဘာလဲတဲ့ဘာဘယ်လိုမှရံဖြစ်သွားတာလည်းမဟုတ်ဘူးยาหึဟိုဟာဒီပါဇက်ပိတ်ပြီးတော့ထွက်လာတာအဲ့ဒါနဲ့เนาะထားပါတော့ဗျာအဲ့ဒါတော့မပြီးဘူးဝင်းကြီးကတော့ကိုရီးယားနေလုတ်ပြီးကျွန်တော်အီးမဲလာပြီးတော့ကျွန်တော်မင်းလာဆိုရင်မင်းမောင်ကိုကြီးဒါလေးဟိုလည်းမတ်ဟိုလို့ရင်ကျွန်တော်ဒါလေးပြောပြပါဆိုအာငါဒီဘာလုတ်ပြီးမေရော့မင်းငေါကူစေလွှဲစားရေးပြလိုက်တယ်ဆိုရေးပြလိုက်တာအဲ့ဒါနဲ့နော်မတ်လို့အလကားလုတ်ပြီးလို့တော့မရဘူးနော်လို့ဟိုဟာလို့တလားကိုဗမာငွေ200ပေးမှအဲ့ဒါကိုဗမာပြည်ကဥပဒေလည်းရှိတယ်လို့ကျွန်တော်တို့ထွက်လာတာတော့ဟောက်ဆက်ခြင်းကို extension လုတ်ရင်ပေါ့လေလာမွင်ဟိုနောက်ဆရာဝန်ကြီးအကြောင်းပြလို့မတက်လာဘူးဆိုရင်ပိုးနေမယ်ဆိုရင်လုတ်ချင်လို့က200စီပေးတာလို့အဲ့ဒါနဲ့ရှိတယ်ဆိုတော့အဲ့ဒါနဲ့အဲ့ဒါလို့နဲ့လုတ်ဖို့ကတော့ကျွန်တော် training ပေး common လေးဒီလိုဖြစ်တာပေါ့ဘာဘူးတွေဘာလေးလုတ်နေနေလေနောက်ဆုံးတော့လူတွေက plan လုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ကိုလို့ကျင်တာမရဘူးဆိုတော့စိတ်ပြတ်တယ်ဒါပေမဲ့ဘာဖြစ်လဲအခုကျတော့ဒါဘုရားသခင်ကပဲနောက်ဆုံးဆုံးဖြတ်တာပဲပေါ့ဗျာ blessing this guy ပေါ့ဟုတ်ပြီနော်အဲ့ဒါဒီတက်လျှောက်လာပြီးဒီပြောပြပြီလားဟမ်ဟုတ်ပြီနောက်လိုက်ကြရင်တော့ထိုးလို့ရတယ်နောက်လိုက်ကြစီးတော့လည်းရတယ်တပတ်ဆောင်မှာတော့ပြီးတော့မှတော့စိတ်ကြာကြီးဆိုရင်တော့မကောင်းဘူးနဲ့တူပါရဲ့ဗျာနောက်ကျွန်တော်လည်းတက်လျှောက်ဝမ်းဖြစ်ဘူးနောက်ကျတော့unwanted pregnancy တွေဒါဒီမှာကျွန်တော်ရောက်ပြီးသိမကြရင်လည်းတွေ့တာเนาะဗမာကြီးလည်းအများကြီးပဲတချို့ဆိုမသိဘူးပြဟာတယောက်ဆိုရင်ဗာပြည့်လဲဆိုတော့ဟာဟွာတဲ့အဲအဲ့ဒါကြီးပြောလိုက်မယ်ဗျာမထူးပါဘူးဒါတိတ်တယ်အများကြီးလည်းမရှိဘူးကျွန်တော်ပြောရမှာเนาะတယောက်ဆိုဗာလဲဆိုတော့မီးရမဟုတ်ဘူးလို့ကြာစမ်းကြဲတော့ဟုတ်ခုနလားရှင်းလားသာရှိနေပြီလားကိုဝင်ကြီးကနော်စံကြီးရောခေါင်းတွေပါဒီရောလက်တွေချောက်တွေရောစမ်းမယုံဘူးဆိုမယုံခဲ့တယ်မယုံရင်တော့ကျွန်တော်စီအထရဆောင်းတော့ကျွန်တော်မထားဘူးလေ200လောက်တလ200လောက်ပေးရင်ရရင်ပဲကိုပိုင်နဲ့ကိုကျွမ်းကျင်နဲ့လုံလဲမဟုတ်ဘဲနဲ့ကိုကပြောနေရမှာလုံနေရမှာဆိုဗမာကြီးတော့ကျွန်တော်များလဲထားကြတယ်ဗျဟုတ်မဟုတ်လဲထားကြတယ်ဒီအလူမျိုးကြီးလဲအခုကျောင်းပိုင်လူတွေတော့လူငယ်တွေကတော့အကုန်ထားကြတယ်ဗျကျွန်တော်ကတော့ဒီလောက်ကြီးလဲအတွေ့အကြုံမရှိဘူးဆိုတော့မှားပြုတ်သွားရင်မကောင်းဘူးဆိုမလို့အဲ့တော့ဟာလေလာရောင်းတဲ့အေဂျင့်တွေကပြောပဲကျွန်တော်တို့လာတင်ပေးမယ်ကျွန်တော်တို့လည်းစာအုပ်နဲ့ကျွန်တော်ဖတ်ပါတယ်လို့စာအုပ်လည်းဖတ်ပါတယ်သွားလည်းကြည့်ပါတယ်အဲ့လို UH မှာလုံလုံရတယ်ကနော်ဗမာဇာဝင် OG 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 မှာလည်းကြည့်ဘူးတယ်နော်ဈာနေရ OG တွေမှာလည်းကြည့်တယ်နောက်ကျတော့radiology စီမှာလည်းကျွန်တော်တို့ကြီးမှာလုံနေကျွန်တော်သွားကြည့်ပါတယ်အဲ့လိုမျိုးနဲ့ဒါပေမဲ့ကိုယ့်အကူစိတ်မချဘူးလို့အဲ့ဒါလည်းဆိုထားပါတော့လေအဲ့ဒါနဲ့ဆိုတော့အဲ့တော့ဘာမှလည်းသိမရှိတဲ့အခြေကျွန်တော်စဉ်းစားနေမှလည်းအဲ့တော့မရှိဘူးရမရှိကြတော့ဒါနဲ့ဟိုဟာလုတ်လိုက်တာဟာနဲ့เนาะအာနောက်ဆုံးကျမှဆန်းလိုက်တော့လည်းပေါ်လာကြတော့မှဟာဒီကောင်ဘာလုတ်လိုက်လဲမသိဘူးဟာဘယ်လိုလဲဘာလဲပြောပါဦးဆိုတော့မဟုတ်ဘူးလေကျမလည်းကျမအင်းကသဘောတူလို့လေ तू ကပေးစားမယ်ဆိုလွတ်တာလေလာမင်းကြည့်လိုက်မသဘောမတူဘူးကြာ तू ကနေလာတာအဝေးရလာတာဂျိုးကလာတာလေအဲတဲစရာမရှိဘူးဆိုကျမအခန်းမှာတဲဝင်မယ်ဟုတ်လားကျမအခန်းမှာတဲရဲကြတော့ဘယ်အပြင်းဆိုဗာမန်အိတ်တာလားဒီအဲထဲမှာမဟုတ်ဘူးလေကျမတို့ကအခန်းတစ်ခန်းစီပဲရှိတာလေအဲကျမအခန်းထဲမှာပဲအိတ်ခန်းထဲမှာပဲတိတ်တာအိတ်ခန်းထဲမှာအောက်မှာတိတ်တာလားမဟုတ်ဘူးလေဂရင်းမဲ့အလေကခေါင်းချပြီးတိတ်လိုက်တာလေဟာဒုက္ခပဲလို့တောင်းမှာဒီကောင်ကျမအိတ်ပြောနေတယ်ဒီကောင်ဘာလို့လဲလဲမသိဘူးတို့ကားရပြအဲ့တော့ကြည့်တော့မဖြစ်နိုင်တော့ဘူးထားပါတော့လေအဲ့လိုမျိုးနဲ့နောက်တစ်ယောက်ကကြာလဲအတူတူပဲမလာကာဘက်ကနေလာတာဟာကိုမကြီးက9လ8လရှိနေပြီအိမ်တော်လည်းမရှိဘူးဘာလို့များဘယ်လိုဖြစ်တာပါအာမဟုတ်ဘူးပိတ်နေတာမဟုတ်ဘူးရှိနေပြီအဲ့ဒါနဲ့ဆိုဒီမဲ့ခေါင်းရောလက်ရောဒီမဲ့နားထောင်ကြည့်အောင်ဆိုလေအဲ့တော့ကိုယ့်ကကိုယ်ပြန်နားထောင်လို့မရမှာမဟုတ်ဘူးဆိုတော့ဟိုဟာနဲ့ပဲ trumpet နဲ့နားမထောင်ခင်မင်းနဲ့သူ့ဟိုဟာနဲ့နှစ်ချက်နဲ့နားထောင်ခိုင်း
အဲ့မဲ့ကလေးနှလုံးခုန်တာနဲ့အဲ့မဲ့အဲ့ဒီမဲ့ခါဒီမဲ့ကလေးချီတော့လက်ကြီးလက်လှုပ်တာဒါဒီနဲ့ဆိုကြအဲ့တဲ့အဲ့ဒါဆိုရင်တော့တဲ့ဟားတဲ့ဒီကောင်ကြီးတဲ့အဲဒါဒီလည်းကျမဘာလုပ်လိုက်လဲမသိဟာဘယ်သူရဲ့လှုပ်တာဒါလည်းတော့မဟုတ်ဘူးတဲ့ကျမစူပါဗီဇာကြီးရတယ်ဘာလို့စူပါဇာဘာလို့လဲမလိုင်းကြီးလားဒါမွန်တရုတ်လားကလားကြီးလားဟာအခုအများကြီးမရှိတာပဲတဲ့အဲ့ဒါကြီးရတဲ့ဟိုကလှုပ်ရင်နဲ့ကျမဆက်ယူမယ်ရတယ်ဒီလိုပဲတဲ့မင်းကလေးတွေဟိုတဲ့ဟိုကမလိုက်ရင်ဘာလဲဟိုစနေနေ့ရောက်ဟိုဟာဟိုကလပ်ကိုမလိုက်ရင်စိတ်ဆိုးတာလေသူတို့ကအဲ့ဒါကလပ်မလိုက်တော့ရက်ဒီပါတောက်သေးလားတောက်တာတော့ဘောတဲ့တောက်တာဘောတဲ့ဘီယာလောက်ဝိုင်လောက်ပဲတောက်တာပဲတဲ့တောက်တာပဲအဲ့တော့အပြန်လိုက်ပို့တာအပြန်ဘယ်လိုလိုက်ပို့လဲအဲ့ဒါအဲ့ဒီအချိန်ကြီးပဲကလပ်မှာသွားပြီးတော့ဆိုအပြန်သူတို့တလဲစီလိုက်ပို့ကြတာပဲတဲ့အဲ့တော့ဘယ်လိုလိုက်ပို့လဲတိလားတို့တိရစပတ်တော့မူးနေတာများတယ်တစ်ခါလေးလဲအိပ်ပြောသွားတယ်သူတို့ပွေ့ပြီးတင်တာဒီရောကွာအဲ့ဒါဘယ်လိုနဲ့ဘာမှလည်းဖြစ်ပါအဲ့ဒါဖြတ်ချမှာဖြတ်ချရင်တတ်တာတိလိုက်တော့ဖြတ်တော့မချနဲ့တော့လို့ကလေးက၈လလောက်ရှိနေတဲ့ဟာကြီးကိုဖြတ်ချလို့ရှိရင်လူပဲတည်မှာပဲရသမှုတွေဖြစ်တာမဟုတ်ဘူးတတ်တာတည်လိုက်တော့လို့အဲကျွန်တော်လည်းရွေးပြီးပြောလိုက်တာအဲ့ဒါပြန်မွေးလိုက်ပေါ့မွေးလိုက်ပြီးတော့အဲကလေးကိုတတနေရပြီးရင်လည်းပြီးတယောက်နဲ့ပြီးရင်လည်းပြီးအဲ့လိုပဲလှုပ်ပေါ့လို့ပြန်လည်းပြန်လို့လည်းမရတော့လီမြန်စီးလို့ရမှာမဟုတ်သုံး၈လကျော်ရင်လီမြန်လည်းစီးလို့မရတော့အဲ့လိုမျိုးတွေပေါ့ဗျာအများကြီးပဲအဲ့လိုမျိုးကကျွန်တော်ဒီရောက်ခါသားလေးကိုဟာဗိုင်းနာလို့အဲ့ဒါပေါ့ဗျာဗိုင်းနာလို့တဲ့ဝင်းလို့စီးပေးပါတဲ့ဆိုတော့လာတော့ကျွန်တော်လည်းရောက်ခါသားအဲ့ကြတော့ net တွေကရှိရနေပူထူးမယ်တအားလည်းရှုပ်နေဟာငါဗိုင်းနာနေလူငါအိမ်ဝင်လို့စီးမပေးနိုင်ဘူးလို့ငါဆက်ကြည့်လာဗိုင်းအခုတည်းရောက်လာဆိုပေါက်ထွက်သွားလိမ့်မယ်အစာရင်နာလာဆိုပေါက်ထွက်သွားလိမ့်မယ်ဥပိတ္တာဆိုပေါက်ထွက်သွားလိမ့်မယ်ငါဆန်းရမှရမှာလို့ငါတိုင်းမပေးဘူးလို့မင်းတို့ကိုယ့်အကူပဲတောင်းရင်တောက်ချီတခြားညံမယ်တောက်ငါလက်မှတ်ထိုးပြီးငါမရောဘူးလို့အဲ့လိုပြောကြမှာပြမယ်ဆိုရင်တအားနာလို့ပါဆိုအဲ့ကြတော့ကြည့်ရတူကြဟာတားညချခြင်းလို့ဘိုက်ဝင်းဘိုက်ကဝင်းကထွက်ချင်နေတာလေအဲ့ဒါမထွက်ဘူးတဲ့တင့်နေလို့တဲ့အဲ့ဒါနဲ့အဲဟိုကနဲ့ချွေးစည်းလည်းပြန်ဟာဟုတ်သေးဘူးနဲ့တူပါရဲ့ကောင်မလေးကငယ်လေးပြန်16နှစ်လား18နှစ်လားလဲ16နှစ်လားပဲရောက်ပြီရှိသေးတယ်တေးဦးမလေးအဲ့ကြအားလာလာရဝင်းကနောက်ခန်းနဲ့ဝင်းရဲ့ဆိုမှကဲသားဆိုအရေးပေါ်ပဲဆိုမှခေါ်သွင်းလိုက်ပြီးတော့မှစမ်းကြည့်ရတော့တဲ့အင်ကညှင့်နေပြီဗျာတဲ့အင်က contraction လာနေပြီအဲ့ဒါနဲ့ဟာအဲ့ဒါမနေ့ပြင်းတဲ့ဟွာကိုလုတ်မာတဲ့ဆမ်ဝဲလို့ကြောက်လို့လေအမေကဆမ်ဝဲကြောက်လို့နေမှာလေတူတယ်အဲ့လိုမျိုးဖြစ်တယ်သူကဖြစ်တယ်ဝင်းချုပ်တတ်တယ်အဲ့လိုပဲတဲ့ဆမ်ဝဲကြောက်လို့နေမှာလေမနေ့ပြင်းဆမ်ဝဲကအဲ SPM ဖြစ်ရမှာဟာဒုက္ခပဲအဲ့ဒါနဲ့ဆိုတော့ကဲကြည့်လိုက်မယ်ဆိုတော့ तू ညစ်ချင်တဲ့ပုံပေါက်နေကဲငါတခုပဲကြည့်ပြစီငါလက်နဲ့မထိပါဘူးလို့ငါတနေ့လေးပဲလှမ်းကြည့်ပြစီအောက်ပိုင်းကိုကြည့်ပြစီလို့ဆိုကြအဲ့ဒါကြည့်လိုက်ကြည့်တာဇဘင်းနေမြင်နေကလေးကအဲရရတော့ဆေးရုံမြင်လာတော့တော့ဆိုသွားကြတော့နောက်တရက်နေ့ရက်နေတော့သတင်းစာနဲ့ပါဘူး UH ရေးပေးပါဆို UH ရေးပေးလိုက်တယ်အဲကကျွန်တော်ကဒီဘက်မှာလုံနေအောင်အဲကပူဒူးမှာလုံနေအဲရေးပေးလိုက်ကြတော့အဲ့ဒါနဲ့နောက်တရက်နေ့တော့သတင်းစာနဲ့ပါတယ်ကလေးတယောက် UH မှာကလေးလေးပြင်သွားတယ်ဆိုတော့ထားပါတော့လေနော်အဲ့လိုဒီပေါ့အမျိုးစုံကတွေ့နေတာပဲနော်နောက်ကြတော့အဲ့ဒီကွန်ဒွန်သုံးလို့ကွန်ဒွန်သုံးနေတာပဲလို့ဆေးကမတော့တာလို့နော်ကွန်ဒွန်ကယောဂပို့ရတော့ဟုတ်တယ် sexually transmitted disease ပေါ့ဟိုဟာကိုဟိုဟာဝင်နဲ့ကာမဆက်ဆက်လို့ရတဲ့ယောဂတွေတော့ကာကွယ်ပေးနိုင်ပါတယ်အများကြီးဒါပေမဲ့pregnancy ကိုတားနိုင်တာ70ကျွန်တော်ဖတ်ဘူးတော့ဗောနဲ့ 70% အခုတော့ဘယ်လောက်ဖြစ်လဲတော့မသိဘူး 70% လောက်ပဲရှိရတယ်ကဲထားပါတော့ဗျာဒါဒီပြောနေရတာနော်ကျွန်တော်ဒါဒီအများကြီးပဲအဲ့ဒါကြီးနဲ့ပြောနေရမှာအဲ့ဒါကြီးနဲ့နော်အဲ့လိုမဟုတ်ဘဲနဲ့တွေးယူတာရတော့ဗျာကျွန်တော်ပြောဥပါတယ်အဲဆိုင်ခန်းလေးနဲ့ကျွန်တော်လည်းပေါ့အတူတူကျွန်တော်ဝင်လာတဲ့အချိန်မှာဆိုင်ခန်းလေးကကြည့်ပြီးသွားပြီးအဲ့ဒါနဲ့အဲ့တော့အာထရဇောင်းကမရှိသေးဘူးကျွန်တော်တို့ဟောက်ဆန်ခြင်းဘဝတုန်းကအာထရဇောင်းမရှိသေးဘူး25 26ဆက်တဲ့မှာတုန်းကအာထရဇောင်းကမရောက်သေးဘူးရပေါ့ကျွန်တော်တို့ရှိမှာအာထရဇောင်းမရောက်သေးဘူးဘမပြီးတော့မရောက်သေးဘူးလားမသိပါဘူးဗျာအဲ့ဒါဘိုင်းနာပြီးတော့ဘိုက်ကြီးဖောင်းပြီးတော့စီးစမ်းမှန်ဖောင်းပြီးတော့တွေးယူလို့ဆိုကြအဲ့ဒါတော့သူတို့ဟွာလေးနဲ့ကလေးကကလေးစနေသမီးလေးလားမသိပါဘူးအဲ့ဒါတော့ဟိုကနဲ့နှာခေါင်းကြီးတဲ့ speculum လေးနဲ့ကြည့်ဆိုတော့နောက်ဆုံးမှတည်တယ်အဲ့ဒါပါလဲဆိုတော့ဟိုလေတူမလေးဟိုကလောက်တာเนาะ specialist တွေပါလေဟိုတွေပါလေလာကြည့်သွားတယ်တော့ကြာမှတေချာမေးတော့မှပါလဲဆိုတော့ဟိုကလောက်တာကောက်ဆိုင်တူမလေးအဖေမေးသွားတယ်ကောက်ဆိုင်တာဝင်းကူတယ်အဲ့ကြမိုးရေထဲမှာမိုးရေနဲ့လက်ကွင်းထဲမှာရေဒီထဲမှာအောက်ဆင်းပြီးတော့မှအဲ့ဒါမျှော့ဝင်သွားတာ
အဲ့မျော့တွေတွေ့တယ်ဆိုမျော့တွေအဲ့ဒါလေးနောက်ဆုံးဒီရဲ့ဇီးတွေမျော့တွေအမြင်ထွက်ကြလာပြီဟိုမျော့တွေနဲ့ပွားနေပြီးတော့ပါတယ်ဒီမှာနော်တွေ့ရစုပ်ပြီးတော့မျော့တွေကလည်းဒီမှာလုံးနေကျွန်တော်အဲ့ဒီပြီးတဲ့ချိန်ကြီးတော့မကြည့်လိုက်ပါဘူးအခုအချိန်နဲ့ကိုလို့ကိုကကိုနောက်အဲ့လိုဟာကလေးငယ်လေးကိုနဲ့ဒါလေးသူဖြစ်တဲ့ဟာဆိုအဲ့ဒါမှစိတ်ဝင်စားတယ်ဖြစ်နေမှာဆိုတော့ကိုကကိုလည်းကိုလုံးနဲ့ကိုနဲ့ဆိုတော့ဟုတ်ပြီနော်အဲ့လိုမျိုးအဲ့ဒါလေးတွေကတွေ့ဘူးပါတယ်အဲ့လိုအဲ့ဒါကြည်တာတော့စကြည်တာတော့စမ်းတာတော့စိုင်းခန်းလေးနော်တော်တော်ဟာတရှင်ရေးဆရာကြီးပေါ့ဗျာနော်သူလည်းကျွန်တော်လည်းအတူတူဆိုတော့ကြာအဲ့ဒါပြောနေတူပါရဲ့အဲ့ဒါတိလို့လည်းတူပါရဲ့ဒေါကန်လိုက်တာဗျာကျွန်တော်သူမိမအဲသူတို့အတန်းနဲ့အတူတူနဲ့မှာဆိုတော့ကျွန်တော်ရန်လုံးလိုက်တာဗျာနေရာတကာရန်လုံးတယ်ကျွန်တော် friend အဖြစ်ကပေထုတ်တယ်နော်ဟိုအမေရေးတယ်လူဂျုံ group မှာရေးတယ်လူနောက်ခါကျတော့ကျွန်တော်တို့မန်လေးဟိုမှာအဲ့ဒီအကြောင်းလေးအဲ့ဒီအကြောင်းတော့မပါပါဘူးပြသူတို့နဲ့အတူတူပဲဒီအကြောင်းလေးတော့မဟုတ်ပါဘူးအတူလုပ်ခဲ့တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ရေးလို့အဲ့ဒါကြောင့်တခါရဲအဲ့ဒါကိုကျွန်တော်ပါထုတ်ဖို့ပရက်ရှာပေးတာ तू က special လက်ဖြစ်နေပြီဆရာဝန်မကြီး तू ကကြားလဲဒီကဲဟာကြီးဆိုတော့ကျွန်တော်လမ်းတောင်းပါနဲ့ရပါတယ်ဗျာလို့ကျွန်တော်လှုပ်ရှားရှိရလှုပ်ပါလေကျွန်တော်လည်းကျွန်တော်ထွက်ပြီဆိုလည်းထွက်ပြီလိုက်မယ်ခင်ဗျားကထုတ်ချင်ကျွန်တော်ထွက်တယ်ဆိုရင်ကျွန်တော်မှတော့ပြန်ဝင်လို့ရနေအောင်မယ်ခင်ဗျားတို့ထုတ်လိုက်ပါအဲ့ထဲရှိလို့လည်းဘာမှလှုပ်တော့မဟုတ်ဘူးဘာမှတော့ရေးရမဟုတ်ဘူးလို့ဘူနီလိုဟာမျိုးတော့မှဘူနီမြေဖြစ်တယ်ဆိုတော့ဟိုမယ်စူဆက်လှုပ်တယ်ဆိုတော့ကျွန်တော်စိတ်မကောင်းလို့တော့ကျွန်တော်ရိုင်းရေးသေးတယ်ဘလောက်အဲ့တော့ဘာတော့လို့ဘာဖြစ်လို့ဘယ်လိုဖြစ်လို့ကြောင်းဆိုတော့ကျွန်တော်မရေးစူဆက်ဆိုတော့မရေးဘူးဝင်မရေးဘူးလို့တည်တယ်ကျွန်တော်အကုန်တည်တယ်ဒီမန်ဒီပဲလဲဆရာဝန်တွေအမျိုးတွေရောမိတ်ဆွေတွေရောကိုယ့်တပည့်တွေရောအများကြီးပဲရှိတယ်လို့အဲ့ဒါကြီးနေတာတည်နေတာပဲနောက်ကျတော့သူမွေးနေတယ်ဗျာဒီဆိုလဲဘာမှမဟုတ်တာဘာမှပြင်မရဘူးလို့အဲ့လိုမျိုးကြီးနောက်ကျွန်တော်အများကြီးရှောင်ပါတယ်ဒါကတော့အတူတူလူကြော်ရခဲ့တာသူသူ့ကိုအားကြပြီးတော့မှသူရတာတွေ့လို့အားကြပြီးတော့မှစ조사တာတို့ဘာတို့ညာတို့သတင်းစာတွေပါလာတာလူလူသတင်းစာတွေမှာပါလာလေဟန်တာဝီလက်တူလားမသိတော့ပါဘူးဟန်တာဝီနဲ့တူတယ်အဲ့ကောင်ကထားပါတော့ဗျာအဲ့ဒါကြီးနဲ့အဲ့လိုပေါ့လေနော်ဟုတ်ပြီနော်ဒါဆိုကျွန်တော်ဒီလောက်ဆိုတော်ပါပြီဗျာဒီနေ့ဟာဘာမှတိတ်မရှိပါဘူးနော်အများကြီးပါအခုအဆွေနဲ့အကြလေးနဲ့ပတ်သက်တာလေးတွေပြောတာပါဗျာနော်အဲ့တော့အဝေးမှာရောက်နေတယ်ဆိုလဲစီးတော့ဆက်တော့ထားပါလာမစားမယ်လို့မရဘူးလာမယ်ဆိုလဲစောတယ်ကကြိုတယ်လို့ခပါဘမပြည့်နေလိုက်လာတယ်ယောက်ျားရှိလို့လိုက်လာတယ်ရီးစားရှိလို့လိုက်လာတယ်ဆိုရင်လဲနော်စီးဒါလောက်ထားလိုက်ပါတိမတိအောင်လည်းသွားထိုးလို့ရနေတာပဲဗျာသွားထိုးခဲ့ပါနော်တိအောင်ထိုးလည်းရတာပဲဗျာနော်ဟုတ်ပြီနော်ဒါဆိုဒီလောက်ပါပဲဗျာဒီနေ့ဟာတော့နော်ဒီနေ့တော့အတူယုံလေးပေါ့ဗျာ